Now to come a dream I know that they jade Bello pipi do chikedabe Lanta wami okin kuchin lima be Nintagede Luzoi Macau, mình thấy mình liều xe xe à rồi thế. Rồi mình thấy mình liều mà chịu. Rồi chỉ là sống mà yếu. ไม่ลาบาเช่กาจูอากูตอนนี้เนี่ยเจ้าเนี่ยตัวใหญ่ตัวถ้าปุ่นยายพี่ไปเลยถ้าจะทำเลยไม่เจ้าอ๋อเจ้าได้เลยเลยโอเคกาจูช่วยเลยชาบูชิบาเอ้เอ้เนี่ยมาส่วนของเจ้าพี่ไปหรือเปล่าอ่าเชียร์เจ้าหนูพี่ว่าไม่ส่วนเนาะกาจูอัดเต็กกูอัดเต็กมาไปทากันเลยไปกาจูเชื่อสับปีอ่ะกางส่งเลยจูซาตัวเบาไหม อันนู้นเป็นยาลดดูเลยที่ชอบปุ๋ยอันนี้ลงมาวะเออเปรตจีอันเลยก็จะที่ชอบปุ๋ยอ่ะอาเปียจ้าบ้างเนาะโอเคดีสุดจะไหมอาเปียไหมอาเปียไหมอาเปียมาบ่อ๋อเฮ้ยเลยอ่ะไปเลยไล่เชียงวายล่ะเชื่อไหมโมดูล่ะฮะโมดูโซยพี่ตัวอีบ่เปล่ากูติดกันเนี่ยกูนี่เป็นคลีกคลีรุนีเนาะอ๋อเฮ้ยไม่เงาเปล่าอ๋อเนาะไม่เงาไล่เชียงวายล่ะยังลงโมดู ไม่อายพ่อผมไหมเนาะแค่กินนี่ส้มไหมแต่เช่นนั้นเอาไหมสาดีปุ๊บยีโน่เราดูผมว่าไม่อายยังใส่ตลอดกูไม่อายอยู่เนี่ยไปย้อนไม่เจ๊เจ๊ตรีท่าเนาะฮะคลีอะคลีดูดีกว่าฮ่าฮ่าเล่เล่จะน่าคลีไอ้คลีมายีดาชีเดลิลิมายีดาชีละอ่าคลีอะยีดาชีเดอาลูเรียยีดาชีเดยาตัวที่เล่ยีดาไม่ชีละ拜拜。嗯嗯嗯，俺那兄弟。 พี่ไม่ดูพี่ไม่ดูดูพี่จู่จู่น้องพี่ออกมาพี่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 
อามาเลยมันดิวเอากูอ้าสูย้ายไปถึงไหนเนาะโอเคป่ะก็ไล่มาจ้ะเอาเจี๊ยบไปเจี๊ยบไปพี่เล่นต่อเนาะพี่กูกูตัวซ่องไอ้ซ่องเนี่ยกูไม่เล่นได้หรอกว่าจะรู้กันเลยเนี่ยเผลอตั้วมาเนาะอเมยุคใครน่ะนี่แน่ก็ตั้วเอามั้ยลิอาลูเนี่ยอ๋อเข้าได้อะไรชื่อดีอ่ะเนาะพี่ๆเอ้เนี่ยแหละอาลูตัวอเมยน่ะอนัยจิตเนี่ยပဲมาจิตอูตะหน้าว่ะดิเนี่ยอูจောက်ลูละเนี่ยสกาหน้าถอมไปกองลงไล่ลงเนี่ยอ๋อแม่ชิบายอ่ะแหละอะไรจောက်ด่าหมดกูชิดด่าลูกก็เลยหอดแหมล่ะโธ่สิ้นกินเลยจ้ะเอ้งาว่ามาด่าบาให้เนาะไม่เปล่าหรอกป้าหรอกโอเคนี่ไม่ชิดกู
ဘာလို့ရမှာလဲကိုကြည့်သူကိုဖတ်တာပဲဟုတ်လားသိနေတော့နာဘူးကြီးပါဟာမယ်နာနာဘူးကပါလေဘလို့ပြီရောခဏလေးနဲ့ပြန်ရောက်လာအလူရောတူဦးလေးပေါ့ဖုန်းဆက်ခေါ်လို့ဆိုင်ပြန်ပြေးရပြီလေဟွန်းအလူခင်ဗျာလည်းတနာပါတယ်နော်တူဦးလေးကခိုင်းလိုက်နေရခိုင်းလိုက်နေဘဲချလို့မရက်ကန်ရက်ကန်ဖြစ်နေုံပဲဒါတော့ဟဲ့အခုတည်းကအပိုးကျုံအောင်လှုပ်ထားမှလေအဲ့ကောင်ကူလီကူမညာခန့်များများရဲ့ဟဲ့နင့်ရီးသားလေဘလို့ဖြစ်လို့အဲ့ကောင်ကလည်းပြောနေရလေနေ့ထက်အသက်အများကြီးငယ်တယ်ဆိုပေမဲ့ဟဲ့လေးလေးဆဆတော့ဆက်ဆံမှာပေါ့ဟုတ်ပါပြီအချစ်စရာမကြီးရဲ့နင်ကငါ့ကိုလေအချစ်ကြောင့်နေသင်ပေးနေအောင်ကိုယ်တိုင်ဖြစ်အစွမ်းအစာမရှိပဲနဲ့အေးလေနင်တို့ကရေးစားရသွားပြီဆိုတော့လေငါ့ကိုနှိမ်ကြပါဟဲ့ဟုတ်ပါဘူးဟဲ့အွန်းဒါနဲ့ကိုတီချီကနင်ကိုတကယ်စိတ်ပိုင်းပြတ်သွားရခြင်းနဲ့နော်အရင်တော့ဆိုသူကပါလာကူလုတ်ပေးနေကြလေဟွန်းအခုတော့ငါအာလူးလေးကိုပါအတင်းပြန်ခေါ်နေရဆိုင်မဟဲ့သူတယောက်တည်းရှိလေဖြစ်နေတဲ့ကိစ္စကိုလူပြိုကြီးတို့များအပြောင်းလဲမြန်ချက်အပြောင်းလဲမြန်တော့လေကောင်းတာပေါ့ဟာအေးစိတ်နေလို့ရတယ်။တေချာစဉ်းစားကြည့်ရအောင်မှာနင်းဘွားလေးလည်းအေးစိတ်ဖြစ်သွားပြီနော်။နင်းနဲ့အမေကြီးရဲ့လုပ်ငန်းလေးကလည်းပုံမှန်လဲပတ်နေပြီ။ပြီးတော့နင်းကိုအတင်းတိုင်းနောက်ဆက်နေတဲ့ကိုတီကြီးခန့်ရံကလည်းနင်းလွတ်ပြီလေ။အချိန်ပိုင်းစာတင်ဖို့ကိုလည်းအမေကြီးကခွင့်ပြုလိုက်ပြီမလား။အကုန်လုံးအဆင်ပြေတာငါတယောက်တည်းမဟုတ်ပါဘူး။နင်းဆိုလို့ရှိရင်လည်းနင်းရန်သွားချင်တဲ့ကိုရီးယားကိုတော်ဘုဒ္ဓနေလို့ရသွားပြီလေပြီးတော့နင်းအမြဲတမ်းစိတ်ပူနေရနင့်မေလည်းအခုဆိုနေကောင်းသွားပြီဟောပေါ့စီလို့ဆိုလဲကြည်လေသူ့ဖိနေမေပြန်လာလို့ဘလောက်ပြောနေလဲတကူတော့ရှိရဲ့ဟာဟိုပေါ့စီလေးရဲ့အကိုလေအဲ့ဒါဟိုကာကျိုးဆိုတဲ့မိမဝင်ရှုပ်လို့ဖြစ်တာကုံတော့သူ့ပြစ်ကြီးပဲလို့လည်းပြောလို့မရဘူးလေဟဲ့သူလည်းမင်းကလေးဆိုတော့သူ့ဘွားဆိုတော့သူတိုက်တယ်လားသူရေးသွားတာလေငါတို့ကမင်းကလေးချင်းချင်းနားလည်မပေးနိုင်ဘူးဆိုတော့အဖြစ်မပြောတာတော့ခေါင်းဆောင်လို့ထင်တယ်ဒီပါယောဒါကနားနေနှိမ့်ဆက်ရမယ်အေးအေးတွေ့လဲတွေ့ရောကဲဘယ်လိုလဲပြီးပြီလားပြီးပါပြီဒါဆိုရင်မင်းဟိုပြန်ပွဲကိုတစ်ခါတည်းတင်တော့မှာလားအဲငါပြန်ပြီးအချောတက်ပြီးရာနဲ့ညနေတော့တင်လိုက်တော့မယ်ဟုတ်โอเคအဲ့ဒါကောင်းတာပဲကဲကိုတက်ပါရောကိုမင်းတင်ရအောင်ခမင်းစားလိုက်ကြအောင်လေပြီးမှအလုပ်ဆက်လို့ကြပေါ့နော်ဟုတ်ပါရာကဲမင်းမမဟင်းနေချက်တာဒီနေ့ကကြက်ကြော်ရဲ့ဝတ်သားဟင်းရဲ့ကစုံရဲ့ကြော်ရဲ့ငပိရတို့စရာလက်ပါတယ်လို့မတင်သားချက်ရဲဆိုရင်တော့လေဘာချက်ချက်ကိုစားကောင်းနေမှာတိလားမလေလိုပဲစားကောင်းဖားတော့ပေါ့ကဲပါကွာဟေ့စားကောင်းပြီသားငါမင်းမချက်တာလက်ရတော်ပြီသားကဲပါကွာရုံပါလေရုံပါလေလာလာပါငါမင်းမလားလာလေစားပြီးရောကဲကိုမင်းတရနေစားနော်ဟုတ်ဟေ့အမြစားငါမင်းတရเดี๋ยวซะป้องอ๋อหนูอ่ะเดี๋ยวซะหึดีหอบไปเอ๊ะซะก็สมมุติว่าอ๋อซะมั้ยดิเอ๊ะหนูเนี่ยก็ไม่ได้ครับป้องถ้าอีเนาะมีรู้เนี่ยเอาฉิบีตบออกจ้ะลูกอ่ะว่ะအားကြကြတယ်ပေါ့ကွာမင်းကလည်းဟုတ်ငါဖော်အားကြအောင်ပါအဲရစင်းစင်းလေးလာရှက်မင်းနဲ့နော်တော်ပါဘူးရဲ့မတင်နိုင်နေရနေပြီရှက်လို့ဟာမတင်စာပြောမှပိုဆိုးနေပါပြီဗျာအေးရောတကယ်ပြောနေရအမေကကိုယ်ဒီတိုင်းပဲနေတော့မှလားတယောက်တည်းငါဒီတိုင်းတယောက်တည်းမနေလို့ဘယ်လိုနေရမှာကင်မီကောက်ဒီပိုင်းထောင်နေရမှာလားဟာအဲ့လိုမဟုတ်ဘူးလေကွာမင်းကလည်းအခုငါတို့ကသူ့အမင်းကတယောက်တည်းနော်ထီးကြံနေရဆိုတော့ကြည့်ရစိတ်မကောင်းဘူးကွာ
อ้าวสวยบ่รู้เลยงาพ่อพี่ไปวุ่นแล้วมาล่ะอ๋อหึลูกค้าเว้ยเนี่ยไอ้จีนอ๋องส่องเนี่ยกองอ่ะยังโนยาคัดเด้สว่าถ้าเอาเปล่าล่ะอ่ะเปล่าๆเมย์เมย์อ่ะกาโจสวยเมงลีเนี่ยส่งไงอ่ะไอ้ตามแม้เมงลีเตี่ยวไม่ก้าวน่ะเนี่ยเจนเนี่ยเมงลีไม่ก้าวรู้แม้มาตั้งแต่เตี่ยวไม่อยากอ่ะเปล่าๆเมย์โลกายมาเมย์ไม่ก้าวปิดตาเด้ปารีผิดไปก้าวเนี่ยเมย์มาหญ้าสิอู้มาเปล่าเว้ยกว่าโหดิอ่ะงาเนี
อ่าดีပြောတော့ပါกว่าအခုဆိုရင်မင်းอ่ะအခြေချလဲဖြစ်နေပြီလုပ်ငန်းนี่လဲရှိနေပြီအဲ့တော့မင်းအောင်မြင်มาဆိုတာလဲတေးချရပါရောနော်อืมဟုတ်တယ်เนาะကွန်မြူတီကွန်မြူတီကခုရိုက်နေလို့ရှင်ကားရလीတော်တော်ကောင်းနေလို့သတင်းထွက်နေเนาะอืมထရိုက်တာအစ်တတာပြောတာတဲ့လက်ရရတော်တော်ကောင်းလာနေတယ်အားလုံးလည်းမဟုတ်ပါဘူးဗျာကျွန်တော်တက်တက်ပညာလေးနဲ့စူးစမ်းတာပါอืมအေးရအေးရချင်းချင်းနေသားရှုပ်နေနဲ့တော့ရ အဘေကမေပရိုဂျူဇာတော့ပြောနေနော်မင်းကိုရန်သဘောကြားရဲ့တဲ့မင်းအခုရိုက်တာက50%ရှိသေးတယ်အဲသူကအားရတယ်ဒီပဲပြောနေတာကွာကဲဆရာကြီးရောင်းမင်းအောင်မြင်နေဆိုရင်ငါတို့တွေကိုမမင်းနဲ့တော့ရမင်းကလေကွာမဟုတ်စီကြောတော့ဘယ်နေမှမသိဘူးမင်းရှောက်မြောက်နေပြန်ပြီဟာဒီကောင်ကလေကွာငါအတီးပြောနေတာအခုမင်းရိုက်ထားတဲ့ဟိုရှော့ဖလင်အေးအဲ့ဒါဆိုရင်မင်းစိုးရမှာတေးချားတယ်ငါတော့မင်းကိုရဲရဲအာမခံတယ်
င်းကအခုလေမင်းကပြောချင်တယ်တူရင်မရောက်ဘူးပြင်းတယ်ဘာလို့လဲကွာဟောမင်းကအခုလုပ်ငန်းရတယ်ရှေ့ကျနေပြီအဲဘာပဲပြောပြောမင်းရဲ့နေရာတစ်ခုကိုရောက်နေဖြစ်တဲ့အတွက်မင်းကမိမပေးစားချင်တာဘာမိမရသေးချင်တာယူစေချင်တာဘင်းတော့လေကွာဟေ့ငါတီးပြောနေရနော်ဟိုမင်းတို့အိမ်ပြာချက်ပန်းရေဆိုရယ်ကောင်မလေးတည်ရမလားအေးအဲ့ကောင်မလေးဆိုရင်ကွာမင်းဘလောက်များရေမွန်လိုက်လေနောက်ပြီးတော့ချက်ပြုတ်ကလည်းကောင်းအိမ်တော်မူကလည်းနိုင်နေဟာမိခင်စိတ်ဆိုရယ်ပြည့်ရှိတာချောလာလည်းမင်းမပြောနဲ့ပြောရရချက်ချောက်ပဲအပြည့်ပဲရမင်းဘာရင်များလို့သေးလဲကွာပြောစမ်းပါဦးစမ်းပါဦးမတော်ခုစကားပြောနေတယ်ဘယ်ကနေချက်ပင်းကြီးပါလာတာဟာရောမင်းတို့နေရောက်စကားပြောလို့ရှိရင်မျက်လုံးကြီးနေကကြိုးတယ်ငါမြင်နေဗျာအဲ့ကြောင့်လေမင်းကမြင်အောင်ပြောပြနေရ။ငါတို့ဘက်ကတော့ပြောတင်တာပြောပြီးပြီးကြောင်းတင်တာကြောင်းပြီးနော်ရ။အရှင်ကတော့လူကိုမဆောင်။အေးအဲ့တော့မင်းလှုပ်ချင်မင်းပိုင်းမယ်။နောင်မှနောင်သားမရနဲ့။ဟုတ်တယ်နော်တင်လား။ဒီစားတော့ညောင်း။ဆိုင်မပေါ့လာပြောရုပ်ကြီးရပြီးပြီးနဲ့စားတော့ဘာမရလဲငါတို့ကကြည့်ပြီ။ဆက်နေမှာ။အေးတော့ဟုတ်ပါဗျာ။Now to come between I know that they are Bello pye pye do chikeda be Land to wa me yokin kuchin lima be